မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွင့်သူဖွေသားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ဂျွန်လ၈ရက်ကြာသပတေးနေ့မနက်ပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်မင်းလက်ပါဒီကနေ့မနက်နားဆင်ရမယ့်အစီအစသ်တွေကတော့ရန်ကုန် PDF တရင် 9131 ရဲ့စီရေးလေ့ကျင့်မှုတွေကိုထုတ်ပြန်လာတဲ့သတင်းနဲ့အတူနက်တန်ကွင်းမြို့တိုက်ပွဲမှာစစ်ကောင်စီပြစ်မှတ်နေရ5ခုကိုအတိအကျတိုက်ခိုက်နိုင်ခဲ့တယ်လို့ဘကိုးတိုင်းစစ်ဒေသခွဲကပြောတဲ့သတင်းအပဝင်တခြားစိတ်ဝင်စားဖွယ်ပြည်တွင်းသတင်းတွေနဲ့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြရမှာပါ။အဲဒီနောက်မှာတော့ Spring University ကပေးပို့တဲ့အစီအစဉ်ကိုနားဆင်ရမှာပါ။သတင်းတွေအပြီးမှာတော့ Radio သတင်းဆောင်မအစီအစဉ်ကိုဆက်လက်နားဆင်ရမှာဖြစ်ပါတယ်ခင်ဗျာ။ပြည်သူ့ကာကွယ်တပ်မတော်ရန်ကုန်တိုင်းစစ်ဒေသခွဲရဲ့ပထမဆုံးတပ်ရင်းဖြစ်တဲ့9131တပ်ဖွဲ့ဝင်တွေဟာတော်ရင်းနဲ့မြို့ပြစစ်စင်ရေးတွေအတွက်မဟာမိတ်စစ်ကြောင်းတွေနဲ့ပူးပေါင်းလေ့ကျင့်နေတဲ့အကြောင်းရန်ကုန်တိုင်းစစ်ဒေသခွဲဌာနချုပ်ကဂျွန်လ6ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။တပ်ရင်း9131ဟာတပ်ရည်ခိုက်ရည်နဲ့အမိတ်နာခံမှုအားကောင်းတဲ့စစ်တီတော်တွေနဲ့စုဖွဲ့ထားတာဖြစ်ပြီးမြို့ပြပျောက်ကြားအထူးမွမ်းမံတင်နန်းတွေကိုပါတက်ရောက်ထားတဲ့စစ်တီတော်တွေဖြစ်တဲ့အကြောင်းထုတ်ပြန်ကြေညာပါရှိပါတယ်။အခုလိုလေ့ကျင့်မှုတွေနဲ့ပတ်သက်ပြီးရန်ကုန်တိုင်းစစ်ဒေသခွဲဌာနချုပ်ကိုမျိုးစိမကဆက်သွယ်မေးမြန်းမှုစ조사ခဲ့ပေမဲ့လက်တလုံးမှာအင်တာဗျူးလက်ခံဖြေဆိုနိုင်တာမျိုးမရှိသေးဘူးလို့ဆိုပါတယ်။ရန်ကုန်တိုင်းစစ်ဒေသခွဲအနေနဲ့2021ခုနှစ်မေလ5ရက်နေ့ကနေ2023ခုနှစ်မေလ31ရက်နေ့ထိမြို့ပြစစ်စင်ရေး2000ကျော်မှာစစ်ကောင်စီရဲ့ဗိုလ်မှူးအဆင့်တွေပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်600လောက်ကိုပြစ်ခတ်တပ်ဖြတ်ခဲ့တဲ့အကြောင်းဂျွန်လ3ရက်နေ့ကထုတ်ပြန်ထားပါသေးတယ်။ဒါပြင်ရန်ကုန်တိုင်းစစ်တပ်ခွဲရဲ့အထူးစစ်စင်ရေးဖွဲ့ SOF Special Task Force SDF ပြည်သူ့ကာကွယ်ရေးဖွဲ့ PAKAPH မြို့ပြပျောက်ကြားတပ်ဖွဲ့တွေနဲ့အခြားတော်လှန်ရေးအင်အားစုတွေကမြို့ပြစစ်စင်ရေးပေါင်း2000ကျော်ကိုဆောင်ရွက်နိုင်ခဲ့တဲ့အကြောင်းဂျွန်လ3ရက်နေ့မှာထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဂျွန်လ1ရက်နေ့မှာရန်ကုန်တိုင်းစစ်တပ်ခွဲကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝန်ကြီးဌာန MOD ကစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးနတ်တန်ကွင်းမျိုးတိုက်ပွဲမှာစစ်ကောင်စီရဲ့ပြစ်မှတ်နေရ5ခုကိုအတိအကျတိုက်ခိုက်နိုင်ခဲ့တယ်လို့ဘကိုးတိုင်းစစ်ဒေသခွဲကပြောတဲ့သတင်းနဲ့ဆက်ချင်ပါတယ်။ဘကိုးတိုင်းနတ်တန်ကွင်းမျိုးရဲ့စခန်းအပါဝင်စစ်ကောင်စီပြစ်မှတ်နေရ5ခုကိုပြည်သူ့ကာကွယ်မှအမိတ်တပ်ဖွဲ့တွေကတပြိုင်နက်တည်းစီးနှင်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကအယောက်30ထပ်မင်းနဲ့တေဆုံးပြီးတော့လက်နက်ခဲယံတွေလည်းသင်းယူနိုင်ခဲ့တယ်လို့ဘကိုးတိုင်းစစ်ဒေသခွဲဒုတိယစစ်ဒေသခွဲမှူးဦးတင်ဦးကပြောပါရယ်။နတ်တန်ကွင်းမျိုးစစ်ကောင်စီစခန်းနေရာတွေကို KNL နဲ့ PDF ပူးပေါင်းတပ်တွေကဂျွန်လ6ရက်နေ့မနက်4နာရီမှာစတင်တိုက်ခိုက်ခဲ့တာဖြစ်ပါရယ်။တိုက်ခိုက်ရခြင်းရဲ့အဓိကရည်ချက်ကတော့နတ်တန်ကွင်းစစ်တောင်းမြစ်ကိုတရာကိုဖျက်ဆီးဖို့ဖြစ်ပြီးစစ်စင်ရေးအကောင့်တဲ့ပေါ်လာမှာတော့နတ်တန်ကွင်းရဲ့စခန်းတရာအရှိကင်းအနောက်ကင်းရေရင်းကုန်းရွာနာနဲ့ဘုံတော်ရွာအနာစတဲ့ပြက်မှန်5ခုကိုတပြိုင်နက်တည်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒုတိယစစ်ဒေသခွဲမှူးဦးတင်ဦးကပြောပါရယ်တိုက်ပွဲဟာမနက်၄နာရီကနေမနက်9နာရီလောက်ထိပြင်းထန်ခဲ့တာဖြစ်ပြီးတော့မနက်မိုးလင်းချိန်မှာတော့စစ်ကောင်စီတပ်ကလေကြောင်းကနေ Jet Fighter 3စီးနဲ့လာရောက်တိုက်ခိုက်ခဲ့လို့သိရပါရယ်စစ်ကောင်စီကအထူးကအသုံးပြုနေတဲ့စစ်တောင်းမြေကူတရာကိုလည်းချိုးဖျက်နိုင်ခဲ့တယ်လို့ဦးတင်ဦးကပြောပါရယ်အဲ့ဒီတရာကဒေသခံတွေအထူးကအသုံးပြုနေတဲ့တရာမဟုတ်ပဲစစ်ကောင်စီကရိတ်ခါတဲတာအင်အားဖြည့်တင်တာတွေတက်အဓိကအသုံးပြုတဲ့တရားဖြစ်တာကြောင့်စီးအရာပြစ်မှတ်ထားဖောက်ခွဲပြက်စီးခဲ့တာလို့ဆိုပါရယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကအယောက်30ထပ်မင်းနဲ့တေဆုံးပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်၄ဦးကြာဆုံးခဲ့ရတယ်လို့ဗကိုးတိုင်းစစ်ဒေသခွဲကအတည်ပြုပါရယ်ဒါအပြင်တနက်3လနဲ့မိုင်းရှာဆက်နှလုံးအပါဝင်လက်နက်ခဲရဲ့အမြောက်များကိုလည်းပြည်သူ့ကာကွယ်ရေးမှအမိတ်တပ်ဖွဲ့တွေကသိမ်းယူနိုင်ခဲ့ကြောင်းသိရပါရယ်အထင်နာသွားတဲ့စစ်ကောင်စီတပ်ဖွဲ့ကဒဏ်ရာရသူတွေကိုကားတွေနဲ့နတ်တန်ဝင်းစီယုံနဲ့ကြိုက်ကြီးစီယုံကိုအခါခါတည်ယူနေကြောင်းခဲနယ်လေသတင်းရင်းမြစ်ကလည်းမြစီမာကိုပြောပါရယ်ဒါအပြင်ဒီတိုက်ပွဲဖြစ်စဉ်အတွင်းစစ်ကောင်စီတပ်ကတိုင်းလျင်30နဲ့လေကြောင်းတိုက်ခိုက်မှု6ကြိမ်ပြုလုပ်ခဲ့ပြီးလက်နက်ကြီးတွေနဲ့လည်းပစ်ခတ်ခဲ့တယ်လို့သိရပါရယ်တိုက်ပွဲကြောင့်နတ်တန်ဝင်းမျိုးအရှိဘက်ရေရင်းကုန်းကြီးကြေးရွာပုံတော်ကြေးရွာအပါဝင်ကြေးရွာတွေကဒေသခံပြည်သူ1000ကျော်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြအကြောင်းသိရပါရယ်ရှင်ပြူစောတီမင်းကောင်းမှုတော်ဘူဖျာမိုးကျိုးလေးချက်ထိမှန်တဲ့တရင်ကိုဆက်လက်နားဆင်ရပါမယ်။မန္တလေးတိုင်းညာဦးမြို့နယ်ပကံရှေးဟောင်းယဉ်ကျေးမှုနယ်မြေမှာဂျွန်လ6ရက်ညပိုင်းကမိုးသည်ထန်စွာရွာသွန်းပြီးမိုးကျိုးပစ်ခဲ့တာမှာပြူစောတီမင်းရဲ့ကောင်းမှုတော်ဘူဖျာစီရီမိုးကျိုးလေးချက်ထိမှန်ခံလိုက်ရတဲ့အကြောင်းဒေသခံတွေစီကသိရပါတယ်။ဂျွန်လ6ရက်နေ့ည9:35မိနစ်လောက်ကဖြစ်ခဲ့ပြီးမိနစ်20လောက်မှမိုးသည်သည်ထန်ထန်ရွာနေတဲ့အချိန်မိုးကျိုးစကွင်းထိမှန်ခဲ့တာဖြစ်တဲ့အကြောင်းပကံဝေါ် Heritage Site ရဲ့ Director ဦးကျော်မျိုးဝင်းကအတည်ပြုပါတယ်။မိုးကျိုးစကွင်းထိမှန်မှုကြောင့်ဘူဖျားစီဒီရဲ့လုံးပမာ
တလမကွဲအရွယ်အပေါက်ရနှစ်ခုဖြစ်ခဲ့ပြီးသကောကွက်လိုအရာထင်တာစိန်ဖူးတော်အောက်ခံကြာဘက်ပဲ့သွားတာမပြောဘူးကြာထိပ်ပိုင်း6လက်မကွဲလောက်ပဲ့သွားတာနဲ့ထီးတော်ပက်လက်မှာချိတ်ဆွဲထားတဲ့ကြီးခေါင်းလောင်းတွေမဲသွားခဲ့တာဖြစ်ပါတယ်ထိခိုက်မှုအခြေအနေနဲ့ပတ်သက်ပြီးပုဂံရှေးဟောင်းသူတေသနာဌာနကွယ်ကစီစစ်တာမှာစက်ကွင်းထိမှန်တဲ့အပေါက်နှစ်ခုကနေမိုးရီဝင်ရောက်နိုင်တာကြောင့်အချိန်မီပြုတ်ပြင်မှုဩဝါဒစရိယဆရာတော်ထံဩဝါဒခံယူပြီးရှေးဟောင်းသူတေသနာရုံးချုပ်ကိုတင်ပြပြီးတော့ဂျွန်လ9ရက်နေ့ကစပြီးပြုပြင်သွားမယ်လို့သိရပါဗျ။မန္တလေးတိုင်းညာဦးမြို့နယ်ပုဂံရှေးရောက်ယဉ်ကျေးမှုနယ်မြေအတွင်းကဘူးဖျားစီဒီဟာပုဂံပြင်တပားဖြစ်တဲ့ပြူစောတိမင်းက AR မြေကမ်းပြင်မှာတည်ခဲ့တဲ့ပုဂံခေရဲ့အစောဆုံးစီဒီတစ်စုဖြစ်ပါတယ်။နောက်ဆုံးရပြည်ရင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။အင်းစိန်ထောင်ဤဘုံပေါက်ွယ်ခဲ့တဲ့သတင်းကိုဆက်လက်နာဆင်ရမှာပါ။ရန်ကုန်တိုင်းအင်းစိန်မြို့နယ်အင်းစိန်အကျဉ်းထောင်ဘိုးအကျဉ်းထောင်အနီးမှာဇွန်လ6ရက်နေ့ညပိုင်းကဘုံးပါကွဲခဲ့ကြောင်းဒေသခံတွေစီကသိရပါဗျ။ထောင်ခိတ်ကိုတိုက်ခိုက်တာဖြစ်နိုင်ပြီးတော့ဘုံးပါကွဲပြီးတဲ့နောက်ကွက်တက်ရက်ကွက်နဲ့မူရီတာအင်ယာကိုဝင်ရောက်ရှာဖွေခဲ့တယ်လို့အင်းစိန်မြို့နယ်ဒေသခံတို့ကလည်းမျိုးစီမာကိုပြောပါဗျ။ည7နာရီနဲ့9နာရီကြာမှာဘုံးပါကွဲခဲ့တာဖြစ်ပြီး3ချိန်ပေါက်ကွဲခဲ့တာဖြစ်ကြောင်းလည်းသိရပါဗျ။ဘုံပေါက်ကွဲတဲ့နှစ်ခါကြားပြီးတော့တနက်ပြက်တန်တွေကြားရတယ်။၃ချက်၄ချက်လောက်ရှိမယ်လို့ဒေသခံတူကလည်းပြောပါဗျ။ဒီပေါက်ခွဲမှုကိုဘယ်လူပုဂ္ဂိုလ်အဖွဲ့အစည်းကလုပ်တယ်ဆိုတာကိုမသိရသေးပေမဲ့လည်းဘုံပေါက်ကွဲမှုကြောင့်လူထိခိုက်မှုမရှိကြောင်းဒေသခံတွေကပြောပါဗျ။အင်းစိန်ထောင်နေပေါက်ကွဲမှုတွေဖြစ်ပြီးတဲ့နောက်ကွက်တက်လန်နဲ့မူရီတာအင်ယာကိုစစ်ကောင်စီတပ်ကဝန်းရောက်ခဲ့ကြောင်းလည်းသိရပါဗျ။ဇွန်လ9ရက်နေ့မနက်ပိုင်းမှာလည်းအင်းစိန်ပေါက်တော့ဝါမှတ်တိုင်းကနေမင်းစီရီမှတ်တိုင်းထိလမ်းပိတ်ဆို့ပြီးစစ်ဆေးခဲ့ကြောင်းဒေသခံပြောဆိုကြရသိရပါရဲ့ရှင်ဒေါ်အောင်ဆန်းစုကြည်ရဲ့ရွှေနဲ့ဒေါ်လာအမှုအထူးအယူခံကိုပြည်တော်စုတရားလွှတ်တော်ချုပ်ကလက်ခံလိုက်တဲ့သတင်းကိုကနဦးနားဆင်ရမှာပါနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ရွှေနဲ့ဒေါ်လာအမှုအထူးအယူခံကိုပြည်တော်စုတရားလွှတ်တော်ချုပ်ကကြားနာဖို့အတွက်ဂျွန်လ2ရက်နေ့မှာလက်ခံလိုက်တဲ့အကြောင်းတရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းကတဆင့်သိရပါဗျရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းစီကနေလက်ယူတယ်လို့ဆွဆဲပြီးစစ်ကောင်စီလက်အောက်ခံအထူးတရားရုံးကဒေါ်အောင်ဆန်းစုကြည်ကိုပြီးခဲ့တဲ့2022ခုနှစ်ဧပြီလမှာထောင်ဒဏ်5နှစ်ချမှတ်ခဲ့ပါတယ်။ဒီမှုမှာဒေါ်အောင်ဆန်းစုကြည်ကတရားလွှတ်တော်ချုပ်ထံပထမအကြိမ်အယူခံတက်တာမှာလက်ခံကြားနာပြီးတဲ့နောက်မှာပေချခဲ့တဲ့အတွက်အထူးအယူခံဆက်တက်ထားတာဖြစ်ပါတယ်။နှစ်ဖက်ရှိနေရရဲ့လျှောက်လဲချက်ကြားနာမဲ့ရက်ကူတော့အတိအကျမသိရသေးဘူးလို့ပြောပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာဥဖြိုးမင်းသိန်းစီကနေအမေရိကန်ဒေါ်လာ6သိန်းနဲ့အကယ်မီအခောက်ရွှေ9ပိတ်သာလက်ခံရယူခဲ့တဲ့အကြောင်းအဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ညွှန်ကြားမှုဥယျာထက်ကတရားလိုပြုလုပ်ပြီးတရားစွဲခဲ့တာဖြစ်ပါတယ်။တက်တည်ကံပစ္စည်းဖြစ်တဲ့ရွှေနဲ့ဒေါ်လာတွေကိုတော့ဒေါ်အောင်ဆန်းစုကြည်စီကနေသိမ်းဆည်းရမိတာမျိုးမရှိတဲ့အကြောင်းတရားလိုဥယျာထက်ကအထူးတရားရုံးမှာထွက်ဆိုခဲ့ပါတယ်။တရားလိုပြတက်တည်ဥဖြိုးမင်းသိန်းကရွှေနဲ့ဒေါ်လာတွေဒေါ်အောင်ဆန်းစုကြည်ကိုပေးခဲ့တဲ့အကြောင်း2021ခုနှစ်အောက်တိုဘာလအတွင်းကထွက်ဆိုခဲ့ပါတယ်။ဒါပေမဲ့အဲ့ဒီထွက်ဆိုချက်တွေဟာလုံးဝအတိတ်ပဲမရှိတဲ့အကြောင်းဒေါ်အောင်ဆန်းစုကြည်ကမှတ်ချက်ပေးခဲ့ပူပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာလက်ရှိမှာအမှုပေါင်း19မှုအတွက်ထောင်ဒဏ်33နှစ်ချမှတ်ခံထားရပြီဖြစ်ပါတယ်။ဒီမှုတွေကိုပြည်တော်စုတရားလွှတ်တော်ချုပ်ကိုအယူခံတက်တာမှာပလက်ခံရတာပေချခံရတာတွေကြုံတွေ့နေရတဲ့အတွက်အထူးအယူခံကိုဆက်တက်နေတာဖြစ်ပါတယ်။မောတုံလီအားလွန်ကောင်းနေတာကြောင့်နေရာကွက်ပြီးမိုးကြည့်မယ်လို့မိုးစလကသတိပေးချက်ထုတ်ပြန်ထားတဲ့တဲ့နဲ့ဆက်ချင်ပါတယ်။ဘင်္ဂလားပင်လယ်ော်ကလေးဖီအားနယ်ဆယ်ရီရဲ့အရှိန်ကြောင့်မုတ်တုံလီအားလွန်ကောင်းနေပြီးတနင်္လာရီတိုင်းနဲ့ရခိုင်ပြည်နယ်မှာနေရာကွက်ပြေးမှုကြီးနိုင်ကြောင်းမူလဝတ္တနယ်ဇလဗီရာညွှန်ကြားမှုဦးစီးဌာနကသတိပေးချက်ထုတ်ပြန်ထားပါရယ်လက်တလောရာသီဥတုအခြေအနေကိုဇွန်လ9ရက်နေ့ကမနက်ပိုင်းမှာမူဇလဌာနကထုတ်ပြန်ထားတာဖြစ်ပါရယ်ဇွန်လ9ရက်နေ့မနက်ပိုင်းရာသီဥတုအခြေအနေအရဘင်္ဂလားပင်လယ်ော်အရှိလဲပိုင်းမှာလေးဖီအားနယ်ဆယ်တစ်ခုဖြစ်ပေါ်နေပြီးအဲ့ဒီလေးဖီအားနယ်ဆယ်ရဲ့အရှိန်ကြောင့်မုတ်တုံလီအားကောင်းရာကနေအားလွန်ကောင်းနေကြောင်းနဲ့တနင်္လာရီတိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်မူကြီးနိုင်ပြီးကြံသေးတာတွေမှာလည်းမူးရွာနိုင်ကြောင်းသတိပေးထားပါရယ်ဒါအပြင်ရန်ကုန်တိုင်းအေရီတိုင်းတနင်္လာရီတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးတိမ်တောင်ဖြစ်နေပြီးမိုးတိမ်ရောင်တောင်ရွေးရှားတဲ့နေရာတစ်လျှောက်မိုးရွာသွန်းတာနဲ့အတူလေပြင်းတိုက်ခိုက်တာမိုးကြိုးပစ်တာမိုးသီးကြီးလည်းဖြစ်ပေါ်နိုင်ကြောင်းသတိပေးထားပါရယ်။လာမယ့်နှစ်ရက်အတွင်းမှာလည်းရန်ကုန်တိုင်း၊အေရီတိုင်း၊တနင်္သာရီတိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်တို့မှာမိုးပိုများလာနိုင်တယ်လို့မိုးစလဌာနကဒီကနေ့ထုတ်ပြန်ကြမှာဖော်ပြထားပါရယ်။ဒါ့အပြင်မြမကန်ယူရန်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမိုးတက်လေပြင်ကြာရောက်ကလှိုင်းကြီးနိုင်ပြီး
လိုင်းမြေဘေကိုဘေကနေဆေဘေခန့်အထိရှိနိုင်ကြောင်းမိုးစလကခန့်မှန်းထုတ်ပြန်ထားပါတယ်။လက်ရှိမှာအနောက်တောင်မုတ်တုံလျာမြန်မာနိုင်ငံလေပိုင်းဒေသတွေကိုဝင်ရောက်နေပြီးလေပိုင်းဒေသတွေမှာလေတုမငိမ့်မသက်ဖြစ်နိုင်ကြောင်းကျွမ်းလာငါးရက်နေ့ကနေကျွမ်းလာ၁၁ရက်အတွင်းမိုးလေဝသကြိုးတင်ခန့်မှန်းချက်ကိုမြို့သားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရင်းနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခ
ဒီနေ့ကတော့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်ရင်းသတင်းလှရင်းတွေတို့ပတ်စဉ်ကဏ္ဍတွေကိုလည်းနားဆင်ကြားဖို့ရှိပါသေးတယ်အခုကတော့တပည့်တွင်နိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်ကပြောပြပေးမှာပါရှင် ဂျော်လာတဲ့ရဲ့ဂျန်တာဘရီနေ့အစောပိုင်းမှာရုရှားကကီးယက်မြို့တော်ကိုလေကြောင်းကတိုက်ခိုက်ခဲ့ရာကလေးနှုတ်အပါအဝင်အနည်းဆုံး၃ဦးသေဆုံးပြီးသတင်းတပတ်အတွင်းတိုက်ခိုက်မှုတွေကြောင့်ယူကရိန်းမြို့တော်မှာကြောက်ရွံ့မှုတွေတိုးလာပါတယ်။မော်စကိုရဲ့တပ်ဖွဲ့တွေဟာတနင်္လာနေ့ကပုံမှန်မဟုတ်တဲ့နေကင်းဘက်တိုက်ခိုက်မှုတစ်ခုအပါအဝင်ယူကရိန်းမြို့တော်ကိုလေကြောင်းတိုက်ခိုက်မှုတွေ
၄ဦးသေဆုံးပြီး၁၀ဦးဒဏ်ရာရရှိခဲ့ကြောင်းတာဝန်ရှိသူတွေကပြောပါရယ်ခရမလင်ကစိုးရိမ်နေတဲ့နယ်စပ်ဘဲဂိုရော့ဒေသမှာလက်နက်ကြီးကြီးတွေကြားရမှုပြင်းထန်လာတဲ့အတွက်ရွာတွေကနေကလေးရာနဲ့ချီပြောင်းရွှေ့နေရတယ်လို့ရုရှားကဗိုလ်ရုနေမှာပြောကြားခဲ့ပါရယ်ယူကရိန်းကျူးကျော်မှုနောက်ပိုင်းတနည်းကျော်အတွင်းရုရှားမြေပေါ်မှာလည်းအရှိန်အဟုန်ပြင်းတဲ့တိုက်ခိုက်မှုတွေကိုခံစားခဲ့ရပြီးပြီးခဲ့တဲ့အပတ်ကဘဲဂိုရော့မှာမကြုံစဘူးကျူးကျော်တိုက်ခိုက်မှုတွေနဲ့အင်ကာနေကမော်စကိုမြို့ပေါ်မှာဒရုန်းနဲ့တိုက်ခိုက်မှုတွေကိုကြုံတွေ့ခဲ့ရပါတယ်။မြောက်ကိုရီးယားဟာမေလ31ရက်ဗိုလ်ရုနေကထောက်လှမ်းရေးဂျိုးတူတလုံးလွှတ်တင်ဖို့ကြိုးပမ်းခဲ့ပေမဲ့ပင်လယ်အတွင်းကိုပြတ်ကျသွားပုံရကြောင်းဘူနန်ဇာမှာဆေးရီရရှိတဲ့အပြက်စီအစိပ်ပိုင်းတွေကိုစစ်ဆေးပြီးတောင်ကိုရီးယားစစ်တပ်ကဆိုပါတယ်။မြောက်ကိုရီးယားမှာအာကသအတွင်ကိုပိုင်ဂျိုရုမရှိတဲ့အတွက်ကင်ဂျိုအန်ကအစိုးရရဲ့ထိတ်တန့်ဦးစားပေးအဖြစ်ထောက်လှမ်းရေးဂျိုရုတွေကိုလွှတ်တင်ဖို့ကြိုးပမ်းခဲ့တာဖြစ်ပြီးဒီလိုနည်းပညာအသုံးပြုခြင်းကိုကုလသမဂ္ဂကပြုံရန်ကိုတန်းခတ်ပိတ်ဆို့ထားပါတယ်။ဂျိုရုလွှတ်တင်ရေးကြိုးပမ်းစဉ်ကာလအတွင်းအမေရိကန်နဲ့မဟာမိတ်တွေရဲ့စီးရေးလှုပ်ရှားမှုတွေကိုစောင့်ကြည့်ဖို့အရေးကြီးကြောင်းပြုံရန်အစိုးရကပြောကြားမှုပါတယ်။ဒါပေမဲ့အဆိုပါဂျိုရုကိုတင်းဆောင်သွားတဲ့ဒုံမြန်ဟာတွန်းကန်အားဆုံးရှုံးခဲ့ပြီးဂျိုရုနဲ့အတူပင်လယ်ထဲကိုပြက်ကျသွားကြောင်းကိုရီးယားဗဟိုသတင်းအေဂျင်စီကပေါ်ပြခဲ့ပါတယ်။တာဝန်ရှိသူတွေကပြစ်လွတ်မှုမှာဖြစ်ပေါ်ခဲ့တဲ့စိုးရွားတဲ့ခြွေင်းချက်တွေကိုစုံစမ်းစစ်ဆေးပြီးအကြမ်းဆန်းသတ်မှုတစ်ခုကိုအမြန်ဆုံးလုပ်ဆောင်မှာဖြစ်ကြောင်းသတင်းကဆိုပါတယ်။ဒုံမြန်ရဲ့တန်တရားဖြစ်ပေါ်ရာအပျက်စီးအစိပ်ပိုင်းတွေကိုရှာဖွေဆေးယူနိုင်ခဲ့ကြောင်းတောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပြီးတင်းငယ်တဲ့ပိုက်တွေနဲ့ဝါယာဂျိုးတွေပါတဲ့စီပိုင်းပုံတက်ထုပစ္စည်းတခုကအကြီးစီတိုင်ကြီးဖြစ်နိုင်တယ်လို့ဆိုပါတယ်အခုဆက်လက်ပြီးသတင်းပေးပို့ချက်တွေကိုနားဆင်ကြမှာပါမြောက်ရီမဲဆောက်တရားဖြတ်တန်းခွင့်ကိုမြန်မာဘက်ကယာယီပိတ်လိုက်တာကြောင့်အလို့သမားတွေအခက်ခဲတွေ့နေရတယ်ဆိုတဲ့သတင်းပေးပို့ချက်ကိုနားဆင်ရမှာပါ။ထိုင်းမြန်မာနယ်စပ်မြောက်ရီမဲဆောက်ချစ်ကြည်အမှတ်တတရားပေါ်ဖျက်တမ်းသွားလာခွင့်ကိုမြန်မာဘက်ကယာယီပိတ်လိုက်တာကြောင့်အလို့သမားတွေအခက်တွေ့နေရတာပါ။ CI စာအုပ်နဲ့ PG နိုင်ငံကူးလက်မှတ်စာအုပ်ကိုင်ဆောင်ထားတဲ့မြန်မာရွှေပြောင်းအလို့သမားတွေကိုဂျွန်လ9ရက်နေ့ကစတင်ပြီးစစ်ကောင်စီလက်အောက်ခံမြန်မာအာဏာပိုင်တွေဘက်ကခွင့်မပြုတော့ဘဲယာယီပိတ်လိုက်တာလို့ဆိုပါတယ်။သတင်းပြည်စုံကိုမျိုးစိမသတင်းတော်ကိုရွှေဘိတ်ကပေးပို့တင်ဆက်ထားပါတယ်ခင်ဗျာ။ထိုင်းမြန်မာနယ်စပ်မြောက်ဒီမဲဆောက်ချစ်ကြည်အမှတ်တတရပေါ်ကဖြတ်သက်သက်လောက်ခွက်ကိုမြန်မာဘက်ကယာယီပိတ်လိုက်တာကြောင့်အလို့သမားတွေခက်ခဲတွေ့နေရပါတယ်။ CI စာအုပ်နဲ့ PG သင်္ကေတကူးလက်မှတ်စာအုပ်ကိုင်ဆောင်ထားတဲ့မြန်မာရွှေပြောင်းအလို့သမားတွေကိုဇော်လ9ရက်နေ့ကစတင်ပြီးစစ်ကောက်စီလက်အောက်ခံမြန်မာအာဏာပိုင်တွေဘက်ကဖြတ်သက်ခွက်မပြုတော့ဘဲယာယီပိတ်လိုက်တယ်လို့ဆိုပါတယ်။အခုလို PG passport စာအုပ်နဲ့ CI ကိုင်ဆောင်ထားတဲ့သူတွေကိုဖြတ်သက်ခွက်မပြုတော့ပေမဲ့ယာယီနယ်စပ်ဖြတ်သန်းခွင့်လက်မှတ် border pass ကိုင်ဆောင်ထားတဲ့သူတွေကိုတော့တော်လောက်ခွင့်ပြုထားတယ်လို့မြန်မာရွှေပြောင်းလုံသမားကြီးကုညီဆောင်ရွက်ပေးနေသူကုသကြီးကမြစည်းမကိုအခုလိုပြောပါတယ်မနေ့ကသရပိတ်မယ်ဆိုတာကတော့ဒီဟိုတရင်အဖြစ်နဲ့ကြားကြတာပေါ့နော်ကြားကြတာပဲရှိတယ်မြန်မာဘက်ကပိတ်လိုက်ပြီဆိုတာတော့မဟုတ်ပါဘူးเนาะမြန်မာဘက်ကလည်းသရဖွင့်လာတယ်အခုဒီနေ့အချိန်ထိလည်းဖွင့်လာတယ်
ဒါပေမဲ့ထူးခြားတာတစ်ခုကဒီ passport တမားတွေအဝင်ထွက်ပေးမလုပ်တော့ဘူးပေါ့ဥပမာမြန်မာနိုင်ငံတဲကိုအဲ့ဒီအရင်ကိုပြန်သွားတယ် passport ရှိတယ်ဝတ်ပါမေးရှိတယ်ရွှေပြောင်းလုပ်တာတွေပေးမဝင်ဘူးဟိုမြန်မာပြည်တဲကနေအထွက်ကဒီနေ့မနေ့ဖုန်းဆက်လာတယ်အာပေးမထွက်လာဘူးပေါ့ဒါဘာကြောက်လဲပေါ့နော်အဲအဲ့လိုဒီမေးလာတော့ကျွန်တော်တို့ကအကြောင်းရင်းကိုဘာကြောက်ပေးမဝင်ပေးမထွက်တာလဲဆိုတာတော့အတိအကျမသိဘူးအာစုံလန်းနေသေးဖြစ်တယ်ဒီတရားလက်မှတ်နဲ့တော့နော်ဒီဘော်ဒါပတ်ဒီဘော်နဲ့ကြားဖြတ်တမ်းတွေလက်မှတ်တည်နေတော့ဒီနေ့မနေ့ထိတော့လာနေတယ်အဲပြန်နေကြတယ်ဗျမြဝတီအနာပိုင်တွေကကြိုတင်ကြော်ညာချစ်ထုတ်ပြန်တာမျိုးမရှိပဲအခုလို့ရုတ်တရက်ပိတ်လိုက်တာပါဒါကြောင့်ထိုင်းနိုင်ငံကနေမြန်မာပြည်ကိုပြန်လာချစ်တဲ့အလုသမားတွေရောမြန်မာနိုင်ငံကနေထိုင်းနိုင်ငံကိုပြန်တက်မဲ့အလုသမားတွေပါအခက်အခဲတွေဖြစ်ပေါ်နေပါတယ်အခုလို့အလုသမားတွေကိုတရားဖို့ကနေပြေးမသွားရတဲ့အကြောင်းရင်းကိုသိရဖို့အတွက်မဲဆောက်ချေဆိုင်အလုသမားတန်ရရှိရုပ်ကိုမြစည်းမကောက်အဆက်အသွယ်မင်းများခဲ့ပြီးမြဲသူတို့ကိုယ်တိုင်လည်းတိတိကျကျမသိရသေးဘူးလို့လည်းပြောပါတယ်အဲ့ဒီအချိန်ကဟိုကျွန်တော်တို့ကဒီလိုကမြန်မာဘက်ကနေသူတို့ကဆာဗာဆရန်ဆောင်ရှိတဲ့နဲ့ပြိတာဆိုကျွန်တော်လည်းအဲ့ဒါကိုသောဆက်တူနည်းမြန်နေပါကြဒါမဲ့သူတို့လည်းအလုပ်ကိစ္စရှင်တို့ကျွန်တော်တို့ဆက်တူလုံးဝစင်နေရသူခဲဘက်ကတော့ကျွန်တော်တို့ကတော့ဟိုဘာမှဟိုအရင်မရှိပါဘူးကြာဟုတ်ညီမဘက်ကတော့ဟိုသူစေချာတိတိနေဆိုတော့ကိုကျွန်တော်တို့ဒီကနောက်ဘက်ကကိုအဲဒီကနေလှမ်းပြီးတော့နေရပို့ပြီးပြီးရှိမှမယ်ဆင်ဟုတ်ကျွန်တော်လည်းတွားပြီးတော့အကျိုးကြောင့်မေးပြီးဆက်တွေ့တာကိုတော့သူတို့ဒီအလုပ်ကိစ္စများနေလို့လားကျွန်တော်လည်းအခုဆက်တွေ့လို့မရသေးဘူးကြာဟုတ်စီအစအုံးနဲ့ PG နဲ့ကကုလက်မဆအုပ်တွေကိုက်ဆောင်ပြီးမြန်မာဖက်မှရည်ရည်ပိတ်မိနေတဲ့ရွှေပြောက်လူသမားတွေအနေနဲ့ထိုင်းနိုင်ငံထဲအမြတ်ဆုံးပြန်လည်ဝင်ရောက်ဖို့လိုအပ်နေတယ်လို့ဆိုပါတယ်အကြောင်းကတော့ရည်တိကျမသိရပဲဒီထက်ပိုကြာကြာပိတ်မိနေမယ်ဆိုရင်အလုပ်ပြုတ်သွားမှာကိုစိုးရိမ်နေရတာဖြစ်တယ်လို့မြန်မာရွှေပြောက်လူသမားအကြီးကူညီဆောင်ရွက်ပေးနေသူကုသကြီးကပြောပါတယ်အချိန်နဲ့ရိုးရိုးရှင်းရှင်းလေးပဲကျွန်တော်တို့ရှေ့လမ်းလူသမားတွေက passport ရည်ဗီဇာတွေဝတ်ပါမိတွေရှိတော့ကျွန်တော်တို့ range ဆိုတဲ့တုံးကြီးထုပြီးတော့မှ8000ကျော်အကုန်ခံပြီးတော့မှထွက်သွားတာပေါ့အထိုင်းနိုင်ငံတွေကနေအဲ့တော့မိခင်နိုင်ငံတွေကနေတစ်ချက်ကျွန်တော်တို့ပြန်ဝင်လာလို့ရအောင်ပေါ့နော်အဲ့လိုပြန်ဝင်လာလို့ရရင်မှာလူဦးရေအဖြစ်ကတော့လက်ရှိကမနေရမပြဿနာကဒီသတင်းချက်လက်တွေကထွက်လာတာဖြစ်တယ်အဲပေးမဝင်ဘူးပေးမထွက်ဘူးပေါ့နော်အဲယာယီရဆိုင်နေဆိုတာဘာကြောင့်ရဆိုင်နေဆိုတာတော့သက်ဆိုင်ရာဌာနတွေထိုင်းကောမြန်မာရောအဲပြင်ညာတာမရှိဘူးဒါပေမဲ့အခက်အခဲကဘာဖြစ်ကောင်းမလဲဆိုတော့ဟိုအလုပ်ထဲမှာခွင့်ယူပြီးတော့မှပြန်သွားတဲ့မြန်မာရှေ့ပြောင်းလို့တမားတွေအတွက်အလုပ်ပြုတ်သွားနိုင်တယ်နော်။နောက်ဒီအထက်ခဲတွေကဒီအလုပ်ပြုတ်သွားနိုင်တဲ့အပြင်ကမှအဲ့လိုလာလို့မရဘူးဆိုရင်တချို့တွေကအရှိန်အောင်လို့တမားတွေကဒီကင်ဒီနယ်ကမဟုတ်ပဲနဲ့အခြားမြို့နယ်ကဥမာရန်ကုန်မင်းလေးရဖြစ်မယ်မကွေးဘက်ကဖြစ်မယ်အညာဘက်ကဖြစ်မယ်နောက်ပဲခူးတိုင်းဟိုအထက်ဘက်ကဖြစ်မယ်ဆိုရင်အဲ့တို့အနေနဲ့ဒီမြောက်ပြည်မြို့မှာအဲဘယ်နေ့ပြေးပြမလဲဆိုတာကိုအတိအကျမသိပဲစောင့်ဆိုင်းနေတာဒီအချိန်ကုန်စရိတ်ကုန်လူပင်မန်းပေါ့နော်။ဒါမျိုးတွေဒီလိုအထက်ခဲတွေနဲ့လည်းရင်ဆိုင်နေရမှာပဲမြန်မာအနာပိုင်တွေကကြွတဲကြောင်ညာထားတာမရှိပဲအလုသမားတွေကိုအခုလိုတရားပေါ်ကဖြတ်တန်းတက်လက်ခွဲပိတ်ထားတာဟာနေရပြမဲ့သူနဲ့ထိုင်းနိုင်ငံသို့သွားမဲ့သူတွေအလုံးအတွက်အခက်အခဲများစွာဖြစ်ပေါ်လာနိုင်ကြောင်းလူသမားတွေကပြောပါတယ်။ဒါကြောင့်တရားဖြတ်တန်းခွဲအမြန်ဆုံးခွင့်ပြုပေးရန်လူအပ်ကြောင်းလူသမားတွေဖက်ကတောင်းဆိုနေကြပါတယ်ခင်ဗျာ။ပြည်ရင်းသတင်းလွှာတွေကိုနားဆင်ကြကြရတာပါ။ဆက်လက်ပြီးတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုမတ်ရွှေကြည်ကပြောပြပေးမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။အိန္ဒိယအပြည်ပြည်ဆိုင်ရာကြောင်းမြတ်ယတနာပြပွဲသို့မြန်မာနိုင်ငံကကြောင်းမြတ်ယတနာလုပ်ငန်းရှင်များပါဝင်ပြသနိုင်ကြောင်းစစ်ကောင်စီရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကဇွန်လ5ရက်နေ့ကထုတ်ပြန်ထားပါရယ်။အိန္ဒိယနိုင်ငံမွန်ဘိုင်းမြို့ရှိ GOWA Convention Center မှာအိန္ဒိယအပြည်ပြည်ဆိုင်ရာကြောင်းမြတ်ယတနာပြပွဲကိုဩဂတ်စ်လ3ရက်နေ့ကနေ9ရက်နေ့အထိကျင်းပသွားမှာဖြစ်ကြောင်းထုတ်ပြန်ချက်အရသိရပါဗျ။အဆိုပါပြပွဲမှာပြည်တွင်းမှလာရောက်ဝယ်ယူသူ3000ခွဲနဲ့နိုင်ငံပေါင်း60ကျော်မှလာရောက်လေ့လာသူ1000ကျော်ခန့်ရှိမယ်လို့ခန့်မှန်းထားပြီးကမ္ဘာဒုတိယအကြီးဆုံးကြောင်းမြတ်ယတနာပြပွဲဖြစ်ကြောင်းထုတ်ပြန်ချက်အရသိရပါဗျ။ဒါအပြင်မွန်ဘိုင်းမြို့မှာရှိတဲ့ Bombay Exhibition Center မှာလည်းဩဂတ်စ်လ4ရက်နေ့ကနေ10ရက်နေ့အထိနေရာနှစ်ခုခွဲပြီးကျင်းပသွားမှာဖြစ်ရာမြန်မာနိုင်ငံမှာရှိတဲ့ကြောင်းမြတ်ယတနာလုပ်ငန်းရှင်တွေကမြို့မပြကန်းဆောင်တွေမှာပါဝင်ပြသနိုင်ကြောင်းထုတ်ပြန်ကြမှာပါရှိပါရယ်။အလားတူ World for India 2023အခမ်းအနားကိုလည်းမြန်မာနိုင်ငံမှာစားတောက်ကုန်လုပ်ငန်းရှင်များပါဝင်ပြသနိုင်ကြောင်းဝန်ကြီးဌာနကထုတ်ပြန်ထားပါရယ်။အထက်ပါပြပွဲတွေမှာပါဝင်ပြသလူသူတွေအနေနဲ့ပြကန်းကုန်ကြစည်တွေနဲ့ခီးသွားလာမှုစည်းိမ်များအားကိုယ်တိုင်အကုန်ကျခံရမှာဖြစ်တဲ့အကြောင်းလည်းထုတ်ပြန်ကြမှာပါရှိပါရယ်။မြန်မာနိုင်ငံရဲ့အိန္ဒိချင်းအင်အားကြီးနိုင်ငံတစ်ခုဖြစ်တဲ့အိန္ဒိယဟာစိုးရွားတဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့
အာဏာသိမ်းမှုအတွက်တာဝန်ရှိနေတဲ့စစ်ကောင်စီကိုတရားဝင်အစိုးရဖြစ်အတိမတ်ပြုဆက်ဆံနေတယ်လို့အိန္ဒိယအခြေဆိုင်မြန်မာအရေးဖက်အဖွဲ့အစည်းတွေကထောက်ပြကြပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းပြီးနောက်အိန္ဒိယရဲ့ကိုယ်စားလှယ်အဖွဲ့ဟာ2021ခုနှစ်မတ်လ29ရက်နေ့ကနေပြည်တော်မှာပြုတ်လုတဲ့စစ်ကောင်စီရဲ့တပ်မတော်နဲ့အခမ်းအနားကိုတက်ရောက်ခဲ့ပါတယ်။2021ခုနှစ်ဖေဖော်ဝါရီလမှာအာဏာသိမ်းခဲ့တဲ့မြန်မာစစ်တပ်ဟာဒေါ်လာ1ဘီလီယံတန်ဖိုးရှိတဲ့နိုင်ငံရဲ့ကြောက်မြတ်ရတနာလုပ်ငန်းကိုထိန်းချုပ်ထားကြောင်းဘာမကမ်ပိန်း UK ရဲ့ညင်ညာချက်မှာဖော်ပြထားပါတယ်။ရင်းမှရရှိတဲ့ဝင်ငွေတွေဟာမြန်မာစစ်တပ်ကပြည်သူတွေကိုဖိနှိပ်ဖို့အတွက်ဆက်လက်နဲ့ပစ္စည်းကိရိယာတွေဝယ်ယူရမှာအသုံးပြုနေကြောင်းကိုလည်းအဆိုပါညင်ညာချက်မှာရေးသားထားပါတယ်။တရုတ်နိုင်ငံနဲ့ထိုင်းနိုင်ငံကိုတင်ပို့မယ်ပို့ကုန်လုပ်ငန်းရှင်တွေရဲ့ဝယ်လိုအားကြောင့်မြန်မာစစ်တပ်ကဈေးအမြင့်ပိုင်းတက်လာတယ်လို့စစ်တပ်ကုန်သည်တွေစီကနေသိရပါတယ်။ပြည်တွင်းမှာစိုက်ပျိုးထွက်ရှိတဲ့စစ်တုံးကြီးတွေကိုအိမ်နီးချင်းတရုတ်နဲ့ထိုင်းနိုင်ငံတို့တင်ပို့နေရတဲ့အတွက်ဈေးနှုန်းအမြင့်ပိုင်းမှာရှိနေတဲ့အကြောင်းစစ်တုံးကြီးကုန်တယ်များရဲ့ပြပြချက်ရသိရပါဗျ။လက်တလောမှာမန္တလေးတိုင်းဒေသကြီးမုံရွာမြင်းချံမြို့နယ်မကွေးတိုင်းဒေသကြီးပခုံးကူမြို့နယ်တွေကထွက်ရှိတဲ့စစ်တုံးကြီးတွေကိုတရုတ်နဲ့ထိုင်းနိုင်ငံတို့နေဆက်ကုန်တယ်ရေးလမ်းကြောင်းကနေတဆင့်တင်ပို့နေကြောင်းသိရပါဗျ။လက်ရှိမှာမြောက်ပြည်နယ်မူဆယ်မြို့တို့ကိုတလကိုတွဲကားအစီရေ60ခန့်တင်ပို့နေရပြီ။နေမျိုးတွေကနေတဆင့်ဓာတ်ရိုက်တင်ပို့ခြင်းဖြစ်ကြောင်းသိရပါဗျ။ဒါအပြင်ရန်ကုန်ပြည်နယ်ကုန်စီတိုင်းဈေးကွက်တို့လည်းတရက်ကိုကားအစီရေ20မှ30ဝန်းကျင်ရောက်ရှိလျက်ရှိပြီ။မုံရွာ၊စိတ်ဖြူစတဲ့ဒေသတွေကစက်သွန်းနီးများအများဆုံးဝင်ရောက်ကြောင်းသိရပါဗျ။ဈေးကွက်ထဲမှာတော့တောင်သူကဈေးထိန်းနေတဲ့အတွက်ကုန်ဝင်နေပြီးဈေးကောင်းနေတာဖြစ်တယ်လို့ပွဲရုံပိုင်ရှင်တချို့ကပြောပါဗျ။ပြီးခဲ့တဲ့ဧပြီလနောက်ဆုံးပတ်ကကောင်စီတိုင်းစစ်စက်သွန်ဤတပိတ်သားကို7500ဝန်းကျင်သာရှိပေမယ့်လက်ရှိဇွန်လဆန်းပိုင်းမှာတပိတ်သားကို7200ထိမြင့်တက်လာတာဖြစ်ပါတယ်။2020-2023ဘဏ္ဍာနှစ်ရဲ့ဧပြီလကနေဖေဖော်ဝါရီလ24ရက်နေ့အထိ7လအတွင်းနိုင်ငံအလိုက်စက်သွန်ဤတင်ပို့မှုဝင်ငွေအနေနဲ့ထိုင်းနိုင်ငံမှအမေရိကန်ဒေါ်လာ 33.561 တန်၊ဗီယက်နမ်နိုင်ငံမှအမေရိကန်ဒေါ်လာ 3.319 တန်စင်ကာပူနိုင်ငံမှအမေရိကန်ဒေါ်လာ 3.693 တန်တရုတ်နိုင်ငံမှအမေရိကန်ဒေါ်လာ 9.34 တန်မလေးရှားနိုင်ငံမှအမေရိကန်ဒေါ်လာ 3.59 တန်ဘင်္ဂလားဒေ့ရှ်နိုင်ငံမှအမေရိကန်ဒေါ်လာ 3.316 တန်အမေရိကန်နိုင်ငံမှဒေါ်လာ 3.332 တန်ရရှိထားတယ်လို့သိရပါဗျ။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရန်နာပြစီရှင်အခုတခါလဲကြတာကတော့ Spring University ကပြပို့တဲ့အစီအစဉ်ကိုနားဆင်ကြမှာပါရှင်အားလုံးပဲမင်္ဂလာပါရှင် Spring University မြန်မာမျိုးဥတက္ကသိုလ်နဲ့မီဆီမာရေဒီယိုတို့ကပတ်စင်တင်ဆက်ပေးနေကြ Radio Podcast အစီအစဉ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ကျွန်မကနောက်ဆက်သူလူကြီးများကိုအိမ်တွင်းအကျန်းဖတ်မှုအကြောင်းအနည်းငယ်ပြောပြပေးသွားမှာဖြစ်ပါတယ်။အိမ်တွင်းအကျန်းဖတ်မှုနဲ့ပတ်သက်ပြီးတော့အနည်းငယ်ပြောပြပေးသွားမှာဖြစ်ပါတယ်။စစ်အာဏာသိမ်းမှုနဲ့ဒီ COVID ကာလကြောင့်ဒီနောက်ဆက်တွဲမှာစီးပွားရေးကျက်တဲလာတဲ့အခြေအနေတွေဖြစ်ပေါ်လာပါတယ်။အဲ့ဒီလိုမျိုးစီးပွားရေးဒီကျက်တဲလာတဲ့အခြေအနေတွေမှာမှုကင်းနေခိုးဆိုးလူနိုင်တယ်အဲ့လိုမျိုးမှုကင်းနေပြစ်မှုတွေကပုံမူပြီးတော့ဆိုးရလာပါတယ်။အဲ့ဒီလိုပြစ်မှုတွေနဲ့အတူအိမ်တွင်းအကျန်းဖတ်မှုဖြစ်ရတဲ့ကလည်းတနေ့တခြားပို့ပြီးတော့တိုးလာပါတယ်။အိမ်တွင်းအကျန်းဖတ်မှုဆိုတာကဘာလဲ။အိမ်တွင်းအကျန်းဖတ်မှုဆိုတာကကိုယ့်ရဲ့ရင်းနှီးရဲ့ဆက်ဆံရေးရှိတဲ့သူတွေကိုယ့်ရဲ့ဥမာကိုယ့်ရဲ့မိမကိုယ့်ရဲ့တရားဝင်လက်ထားတဲ့မိမကိုယ့်ရဲ့တရားဝင်လက်ထားတဲ့လင်းယောင်ကြားကိုယ့်ရဲ့အဖေအမေစတဲ့သူတွေကိုယ့်ရဲ့အတော်ဦးလေးကိုယ့်နဲ့ရင်းနှီးတဲ့ဆက်ဆံရေးရှိတဲ့သူတွေကကိုယ့်အပေါ်ကိုကိုထိလက်ရဖြစ်စေ၊လိမ်ပိုင်းဆိုင်ရာဖြစ်စေ၊စိတ်ပိုင်းဆိုင်ရာဖြစ်စေထိခိုက်နာကျင်အောင်ပြုလုပ်တာမျိုးကိုပြောတာဖြစ်ပါတယ်။အိမ်တွင်းကျန်းဖတ်မှုကအမျိုးသားအမျိုးသမီးကလေးသူငယ်အရွယ်မွေးခံစားရနိုင်ပါတယ်။အိမ်တွင်းကျန်းဖတ်မှုပြုလုပ်သူတွေကလည်းအမျိုးသားအမျိုးသမီးကြားမမရွေးဖြစ်နိုင်ပါတယ်။အဲ့လိုမျိုးအမျိုးသားအမျိုးသမီးကလေးတငယ်အရွယ်မရွေးခံစားရနိုင်တယ်ဆိုပေမဲ့လည်းဒီအိမ်တွင်းအကျန်းဖတ်မှုဖြစ်ရတဲ့မှာအိမ်တွင်းအကျန်းဖတ်မှုကိုခံစားရတဲ့ victim အများစုကအမျိုးသမီးတွေနဲ့ကလေးတငယ်တွေဖြစ်ကြတာဖြစ်ပါတယ်
အိမ်တွေအကြံဖတ်မှုကျူးလွန်သူတွေကအိမ်တွေအကြံဖတ်မှုပြမှုအများစုမှာအိမ်တွေအကြံဖတ်မှုကျူးလွန်သူတွေကဒီအမျိုးသမီးတွေနဲ့ကလေးတငယ်တွေအပေါ်ကိုအကြံဖတ်မှုတွေပြုလုပ်ကြတာပုံမှန်များပြပါတယ်အိမ်ထဲကျွမ်းဖတ်မှုဖြစ်ရတဲ့အကြောင်းရင်းတွေကတော့အများအပြားရှိပါတယ်။စီးပွားရေးကျက်တဲမှုကြောင့်မိသားစုကငွေရေးကြေးအကျက်တဲတွေဖြစ်ပေါ်လာတဲ့အခါအလုပ်ကန်ရှာပါမှုကြောင့်စိတ်ပီစီမှုတွေဖြစ်လာတဲ့အခါဒီစိတ်ပီစီမှုတွေကိုလျှော့ချဖို့အတွက်လွဲမှားတဲ့လမ်းစဉ်တွေချစ်သုံးတာဥပမာအရက်အလွန်ကျွန်းတောက်တာစိတ်သုံးတာအလွယ်လန်းလောင်းကစားလိုက်တာလူအလိမ်မိသွားတာနှလုံးထိုးတာချဲထိုးတာစားရလို့ရတဲ့ပြီးတော့ဒီကျမတို့ရဲ့ဗမာလူအဖွဲ့အစည်းဗမာလူပတ်ဝန်းကျင်မှာဖိုဝါဒကျေးဇူးတဲ့အယူဖိုဝါဒကျေးဇူးတဲ့အယူအဆတွေကြောင့်ဒီအမျိုးသားတွေမှာကသူတို့ကယောက်ျားလေးဖြစ်တဲ့အတွက်တန်မာမယ်မပြောညံ့ရအောင်အဲ့လိုမျိုး toxic masculinity ကအိမ်တွင်းအကြမ်းဖက်မှုကိုပုံမှုပြီးတော့ဥတည်လာတာဖြစ်ပါတယ်ဒီအကြောင်းအရာတွေကတော့အိမ်တွင်းအကြမ်းဖက်မှုရဲ့အရင်းခံနေဖြစ်နေတတ်ပါတယ်အိမ်တွင်းအကြမ်းဖက်မှုကကိုယ့်အပေါ်ကြုံတွေ့နေရမယ်ဘယ်လိုသိနိုင်မလဲအိမ်တွင်းကြမ်းမှုဆိုတာကအကြောင်းအရာတိတိလေးရနေပြီးတော့တဖြည်းဖြည်းပြင်းထန်လာတာမျိုးရှိပါတယ်အိမ်တွင်းကြမ်းဖက်မှုတွေရဲ့ဥပမာတွေကိုပြောရမယ်ဆိုလို့ရှိရင်ကိုယ့်ကိုရရန်ဆန်ဆိုင်နာမည်တွေခေါ်တာပြောဆိုဆက်ဆံတာကိုယ့်အပေါ်ကိုရရန်ဆန်ဆိုင်ပြောဆိုဆက်ဆံတာရရန်ဆန်ဆိုင်ပြုမူတာကိုယ့်ကိုရရန်ဆန်ဆိုင်ဆဲဆိုပြီးတော့ဆက်ဆံတာကိုယ့်ရဲ့အသွာအလာတွေကိုယ့်ရဲ့အပြုမူတွေကိုချုပ်ချယ်တယ်ထိန်းချုပ်တယ်တားမြစ်တယ်ဥပမာဆိုလို့ရှိရင်အလုတ်ယုံကြောင်းသွားတာတွေကိုတားမြစ်တယ်ထိန်းချုပ်တယ်မိတ်ဆွေတငယ်ချင်းမိသားစုတွေနဲ့တွေ့ဆုံတာပေါင်းသင်းဆက်ဆံတာလူမှုအတိုင်းဝိုင်းနဲ့ထိတွေ့တာကိုတားမြစ်တာတွေပါဥမာဆိုလို့ရှိရင်ဒီကိုဥမာလင်မယားနှစ်ယောက်ရှိတဲ့အခါမှာလင်ဖြစ်စေမယားဖြစ်စေကကိုရဲ့တစ်ဖက်သူကိုအလုပ်ကိုသွားတဲ့အခါမှာကန့်သက်ပြီးတော့ချုပ်ချယ်တာဘယ်အချိန်မှာဘယ်လိုပြန်ရောက်ရမလဲဘယ်အချိန်အတွင်းပြန်မရောက်လို့ရှိရင်အနိုင်ကျင့်တာစဉ်စဉ်တန်းတန်းနေဆဲဆိုတာကိုရဲ့မိန်းမကိုရဲ့လင်ယောက်ျားကိုတငယ်ချင်းတွေနဲ့ပေးလုံးလုံးပေးမတွေ့တာကိုပိုင်အားလက်ချိန်မပေးတာစရတွေကိုပြောဆိုတာဖြစ်ပါတယ်ပြီးတော့အဝတ်အစားငွေကြေးစရာတွေကိုကန့်သက်ချုပ်ချယ်တာကိုသုံးကိုဝတ်တဲ့အဝတ်အစားကိုဝတ်တဲ့အဝတ်အစားတွေကိုချုပ်ချယ်တယ်ကန့်ကွက်တယ်ရှုံချတယ်ကိုသုံးတဲ့ငွေကြေးကိုကန့်သက်တယ်ကိုငွေကြေးအလုံးလောက်သုံးဖို့မပေးဘူးကိုမှရှိတဲ့မြန်ငွေကြေးအကုန်လုံးတိမ့်ထားတယ်နောက်တစ်ခုကကြတော့ဒီအိမ်နဲ့ကြမ်းဖက်မှုကျူးလွန်သူတွေကဥမာသူတို့တွေကအရက်သေးစားပြီးတော့မူရစေဝါသုံးဆနေတဲ့အချိန်သူတို့ထော်သားထွက်နေတဲ့အချိန်ဒီမှာကျန်ကျန်နဲ့နဲ့လျံပြောဆိုတာဆဲဆိုတာကိုထီးလက်ရောက်ကျူးကျွန်းကျူးလွန်တာလိမ်မိုင်းဆိုင်ရာအကြမ်းဖက်တာချင်းချောက်အကြက်ကင်တာကိုကိုဒါမှမဟုတ်လို့ရှိရင်ကိုကလေးအိမ်မွေးတွေးဆန်နေကိုရိုက်နှက်တာညှင်းပန်းတာစိတ်တို့လာတဲ့အချိန်မှာစိတ်ထွက်ပေါက်နေတဲ့ကလေးတငယ်တွေကိုကိုအိမ်မွေးတွေးဆန်တွေကိုရိုင်းနှက်တာအဲ့ဒီကိုစုံးမရဲဆိုပြီးအမိခံပြီးတော့ကိုတိလက်ရောက်ရိုင်းနှက်နှိမ့်ဆက်တာလိမ်မိုင်းဆိုင်ရာအတင်းအဓာတ်မှာကျူးလွန်တာချင်းချောက်အကြက်ကင်ပြီးကျူးလွန်တာစားတဲ့အချက်တွေကကိုဒါမှမဟုတ်လို့ရှိရင်ကိုပတ်ဝန်းကျင်ကသူတွေကြုံတွေ့နေရတယ်ဆိုလို့ရှိရင်ဒါကအိမ်တွေကျန်းဖက်မှုလို့ပြောလို့ရပါတယ်အိမ်တွေကျန်းဖက်မှုကိုခံစားရတဲ့သူအများစုခံစားရတဲ့ victim အများစုကဥမာမိဘတွေဆိုလင်မယားမှာဆိုလို့ရှိရင်ကိုယ်တာသမီးရဲ့မျက်နှာကြောင့်ပြီးတော့ပတ်ဝန်းကျင်ရဲ့အမြင်ပတ်ဝန်းကျင်ရဲ့ကန့်ကွက်တာတွေကိုကြောက်တာကြောင့်ကြိတ်မိတိခင်ကြရတာများပါတယ်။အိမ်တွင်းကျန်းဖက်မှုကစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာပါဆိုးဆိုးရွားရွားထိခိုက်စေတဲ့လုပ်ရပါ။ဒီအိမ်တွင်းကျန်းဖက်မှုကြောင့်ကြုံတွေ့ရတဲ့သူကကိုယ်တို့စိတ်ပိုင်းဆိုင်ရာအရလည်း psychologically တတော်ကိုထိခိုက်နိုင်စေပြီးတော့နောက်ဆုံးကိုကိုကိုတက်သေးတဲ့အချိန်ပါစိတ်တကြအယောဂရတွေပါဖြစ်တတ်ပါတယ်။ဒါကြောင့်ကိုပေါ်ဝင်းကျေကလူတယောက်ကအိမ်တွင်းကျန်းဖက်မှုကိုကြုံတွေ့နေရတယ်ဆိုလို့ရှိရင်ဖေးမကူညီပါ၊ကန့်ကွက်ရှုတ်ချဖို့မစဉ်းစားပါနဲ့။အိမ်တွင်းကျန်းဖက်မှုကိုတွေးကြုံရတဲ့သူအနေနဲ့ပေါ်ဝင်းကျေကိုဖွင့်ဟပြောဆိုပါ၊ရင်ဖွင့်ပါ၊တိုင်ပင်ပါ။ပြီးတော့ဥပဒေရေးရအကူအညီရယူဖို့အတွက်ဥပဒေရကူစားရေးအဖွဲ့တွေအများအားအကျိုးပြုတဲ့ရှေ့နေတွေ၊ပရိုဘိုနိုရှေ့နေတွေကိုဆက်သွယ်ပါ။
ပြောအကျဉ်းအကျဉ်းဖတ်မှုကြောင့်ခံစားရတဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုအတွက်အခမဲ့ counseling session တွေလည်းကျမတို့မြန်မာနိုင်ငံမှာရှိရတဲ့အတွက်ကြောင့်ဒီ counseling session တွေလည်းရယူပါကျမတို့အနေနဲ့လည်းအိမ်တွင်းကျန်းဖတ်မှုကိုကြုံတွေ့နေရတဲ့သူတွေကိုတွေ့ရှိပါကလည်းသူတို့အတွက်လိုအပ်တဲ့အကူအညီတွေပေးတာ counseling session တွေရယူနိုင်မှုလက်လန်းမိနေအောင်လို့ကူညီပေးတာဥပဒေရေးရအကူအညီတွေရယူနိုင်မှုကူညီပေးတာဖိမကူညီပေးတာရှင်းဖွင့်တာသူတို့ကိုကာကွယ်ပေးတာစသဖြင့်ကာကွယ်ပေးနေရမှာဖြစ်ပါတယ်။ဒီကနေ့ကတော့ဒီလောက်ပါပဲရှင်။ကျွန်တော်တို့မြစီမာရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်မတွေ၊စက်တွေမေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်ရဲ့မြစီမာရေဒီယိုဆောင်းမရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေဗျာ။မြစီမာရေဒီယိုရဲ့ဒီကနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစစ်အာဏာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့မြစီမာရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရပ်တည်နေတဲ့မြစီမာရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေခင်ဗျာ။